ပဲမင်္ဂလာပါသွေးခေါင်းနီးပြန် YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါရစေဒီနေ့မှာအကြောင်းအရာလေးကိုဝေမျှပေးခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့ micrometer နဲ့ microweight တနည်းအားဖြင့် dia indicator instrument ဒီနှစ်ခုပေါ့နော်ဘလို့ဆက်ဆက်အသုံးပြုလဲဆိုတဲ့အကြောင်းလေးကိုပြောပြပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးမှာတွားပြမှာကျွန်တော် YouTube channel လေးကို like subscribe လုပ်ပေးဖို့တောင်းဆိုပါရစေဟုတ်ကဲ့ပါခင်ဗျာအဲ့ဆိုလို့ရှိရင်ကျွန်တော်တို့စပြီးတော့လေ့လာရအောင်နော်ဒီမှာရှင်းမှာချပြတဲ့အရာကတော့ဒါ micrometer လို့ခေါ်ပါတယ်ကျွန်တော်ဒီ micrometer ကိုဘယ်လိုအသုံးပြုတယ်ဘယ်လိုအလုပ်လုပ်တယ်ဆိုတဲ့အရာလေးကိုကျွန်တော်ပြပြပြမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဘယ်နေရာမှာအသုံးပြုလဲဆိုလို့ရှိရင်ကျွန်တော်တို့အပေါက်ဖောက်တဲ့အခါမှာအပေါက်ရဲ့တိကျမှုကိုကျွန်တော်တို့တိုင်းတဲ့နေရာမှာအသုံးပြုတဲ့အရာဖြစ်ပါတယ်ဒီဟာကဥပမာအနေနဲ့ကျွန်တော်တို့တန်လုံးတွေတိုင်းတဲ့အခါမှာလည်းဒီကြားထဲထည့်ပြီးတော့မှဘလောက် 40mm လား 20mm လားအဲ့လိုမျိုးကြားထဲထည့်ပြီးတော့မှလက်တိုင်းလို့ရတယ်ပြီးလို့ရှိရင်အပေါက်ကိုကျွန်တော်တို့တိုင်းတဲ့အခါမှာလည်းဒီဟာကိုအပေါက်ကိုစားကျွန်တော်တို့တိုင်းလုပ်လိုက်ရတယ်ကျွန်တော်ဒီမှာကတော့အပေါက်ကိုတိုင်းတဲ့ပုံစံမျိုးကျွန်တော်လုပ်ပြမယ်နော် 40mm ကိုထားပြီးတော့ကျွန်တော်ပြပေးမယ်ဒီမှာ3ညနဲ့40နေရာမှာကွက်တိဖြစ်နေရမယ်ဒီအောက်ဖက်ကအောက်ကဟာကိုပဲကြည့်ရမယ်နော်အပေါ်ကမကြည့်ရပါဘူးဒါ40နေရာမှာကျွန်တော်အရင်ဦးဆုံးထားပြီးတော့ချိန်တာဖြစ်ပါတယ်နော်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ကျွန်တော်အဲ့ဒီ40အပေါက်အတွက်ကျွန်တော်တို့တကယ်မှန်မှန် 40mm ပြည့်မပြည့်ဆိုတာကိုကျွန်တော်ကလီပါနဲ့တိုင်းကြည့်မယ်ဘာလို့ဆိုလို့ရှိရင်ဒါအပေါက်အတွက်ကျွန်တော်ကလှုပ်ထားတာဖြစ်တဲ့အတွက်ကြောင့်ဒီကလီပါနဲ့မှန်သလားမမှန်ဘူးလားဆိုတာကိုကျွန်တော်တိုင်းကြည့်ပါဖြစ်ပါတယ်เนาะဒီမှာ 40mm เนาะဒီမှာ 40mm ဖြစ်ပါတယ်မှန်တယ်เนาะဒါလုံးဝဒါပါလဲဆိုလို့ရှိရင်ကျွန်တော်ကလီပါနဲ့တိုင်းရင်လည်းမှန်နေရမယ်ဘလို့ဟာပုံစံပဲတိုင်းဒါ 40mm ဖြစ်နေရမယ်ပေါ့နော်ဟုတ်ကဲ့ပါဒါကတော့အရင်ဆုံးကျွန်တော် micrometer ကိုကျွန်တော်တို့အသုံးပြုပုံလေးကိုပြပေးရဖြစ်ပါတယ်ဟုတ်ကဲ့ပါဒါကြတော့ microwave ဖြစ်ပါတယ်နော် dia indicator instrument လို့ခေါ်တယ်ဒါတိကျမှန်ကန်စွာတိုင်းတာတော့အရာတိုင်းတာရဲ့အရာပေါ့နော်ဒါအတိကဒီတိုင်ခွက်လေးကိုပဲကြည့်ပြီးတော့ကျွန်တော်တို့ဘလောက်ဥမာ 0.1 ကျဲသွားလား 0.2 ရှိလားဒါမှမဟုတ်ရှင်လိုသေးလားဆိုတာကိုအဲ့ဒီတိုင်ခွက်လေးကိုကြည့်ပြီးတော့မှကျွန်တော်တို့တိုင်ခွက်လေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်ဒီဟာလေးကြတော့ကျွန်တော်တို့အပေါက်တိုင်းတဲ့အခါမှာအသုံးပြုတဲ့လက်ကန်အတန်လေးဖြစ်ပါတယ်ကျွန်တော်တို့အပေါက်ကိုကြားလို့ရှိရင်35နဲ့ 50mm ထိတိုင်းလို့ရတဲ့ညာဖြစ်ပါတယ်เนาะဒီဟာလေးကြတော့ကျွန်တော်ဒီမှာစကူတန်လေးတွေပါတယ်အဲ့ဒါလေးတွေကိုအဲ့မှာထည့်ပြီးလို့ရှိရင်ကျွန်တော်တို့ဒီ 40mm ကိုတိုင်းဖို့အတွက်ပေါ့နော်အပေါက်ကိုတိုင်းဖို့အတွက်အသုံးပြုမှာဖြစ်ပါတယ်ဒီမှာသူရဲ့ flexible လေးတွေဒီအပေါက်လေးကြတော့စောစောက micro တိုင်ခွက်လေးကိုကျွန်တော်အဲ့ဒီထည့်ပြီးတော့မှချိန်ဖို့တက်ပေါ့နော်ခါရကြရင်ကျွန်တော်အဲ့ဒါပြမယ်နော်ဒါလေးက screw အတန်လေးဖြစ်ပါတယ်အပေါက်ကိုတိုင်းဖို့အတွက်ဘယ်လောက် mm ရှိလဲဆိုတော့ဒီမှာပြရတယ်နော်သူက35နဲ့40ထိလုပ်လို့ရတယ်40ကနေ45ကနေ50ထိပေါ့နော်အဲ့လိုမျိုးကသူအပေါက် customer လိုချင်တဲ့အပေါက်ပေါ်မှာမူတည်ပြီးတော့ကျွန်တော်ဒီကနေအဲ့ဒီ screw တန်လေးတွေကိုရွေးပြီးတော့မှကျွန်တော်တိုင်းပြရမှာပါတယ်နောက်ဆိုရင်ကျွန်တော်ဥပမာအနေနဲ့ကျွန်တော်ဒီမှာလုပ်ပြမယ်နော်ရေစုံဒီတက်ကိုအဲ့ဒီမှာကြည့်ထည့်လိုက်မယ်ပြီးလို့ရှိရင်အဲ့ဒီကျွန်တော်လက်ကန်အတန်လေးတွေကိုထည့်လိုက်မယ်အဲ့မှာကျွန်တော်တို့ကဒီဟာကို 40mm ပေါ့နော် 40mm ကျွန်တော်တို့ချိန်ရမယ်ပေါ့နော်ဘာလို့ဆိုရင်အပေါက် 40mm ကိုကျွန်တော်တို့ကတိုင်းဖို့အတွက်ဖြစ်ပါတယ်တိုင်ခွက်လေးကိုအဲ့ဒီမှာထည့်မယ်ဒါသူရဲ့ဒီဘယ်လိုထည့်တယ်လဲဘယ်လိုတတ်ဆင်တယ်လဲဆိုတဲ့ပုံစံလေးတွေကိုကျွန်တော်ဒါပြောပြပေးနေရဖြစ်ပါတယ်ဒီဟော့ပက်ဒီဘက်ကိုတေချာလေးညှိညောင်းခြင်းပေးပါပြီးလို့ရှိရင်ဒီမှာဒါတွေကိုနည်းနည်းလေးတော်လေးကြပ်ပေးပါ
ဟုတ်ပြီဒီမှာ free သွားနေရနော်ဟုတ်ပြီဆိုရင်ဒီဘူးလေးနဲ့ဘာဆက်ဆက်လဲဒီမှာအဲ့ဒီဘူးလေးကိုထိလို့ရှိရင်ဒီဘက်ကသူကလှုပ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်အဲ့ဒီဘူးလေးကိုမလှုပ်အောင်ကျွန်တော်တို့ကပိုက်နဲ့ဖြစ်ဒီဘက်ဖြစ်အဲ့လိုမျိုးနည်းနည်းလေးထောက်ပြီးတော့မှကလေးပါနဲ့ကျွန်တော်တိုင်းမှာဖြစ်ပါတယ်ဒီ 40mm ကိုတိုင်းဖို့အတွက်ပေါ့နော်ဒီမှာတစ်ခုရှိတာကကျွန်တော်တို့အပေါက် 40mm ကွက်တိရှိတဲ့ဟာကိုကျွန်တော်တိုင်းမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီစကူတန်လေးကိုကြာတော့ကျွန်တော် 40.3.4.5 လောက်ထိကိုကျွန်တော်တို့အပိုလေးထားပေးရတယ်အဲ့လိုအပိုထားတဲ့အခါကျမှကျွန်တော်တို့ microwave အပေါက်တွေကိုထည့်ပြီးတော့မှ microwave တိုင်းတဲ့အခါမှာအလူအပိုကိုတည်တည်ချာမြင်ရမှာဖြစ်ပါတယ်အကွက်တီသွားထည့်လို့ရှိရင်လိုသလားပိုသလားကျွန်တော်တို့သိရမှာမဟုတ်ဘူးပေါ့နော်အဲ့ဒါကြောင့်မလို့40ကိုတိုင်းမယ်ဆိုလို့ရှိရင် 40.5.3.4 အမြဲတမ်း 0.3.4.5 လောက်ကိုပုံမှန်ထားပေးရတယ်ပေါ့နော်ဒါတော့သူအဲ့လိုမျိုးကြားတွေကိုထပ်တာအပေါက်ကိုတိုင်းတဲ့ပုံစံလေးကိုကျွန်တော်ကဒါလည်းပြပေးတာဖြစ်ပါတယ်ပြီးလို့ရှိရင်အဲ့ဒီတောက်လေးကိုဂျင်ဘတ်လေးမှာဖြစ်ဖြစ်ဘိုက်မှာဖြစ်ဖြစ်ထောက်ပြီးတော့မှဒီတိုင်းခွက်လေးနဲ့ကြည့်မယ်ပြီးလို့ရှိရင်ဂျာလေးကိုထည့်ပဲเนาะပြီးလို့ရှိရင်အဲ့လိုလေးချိန်ရတာဖြစ်ပါတယ်ဒါချိန်ပုံချိန်လေးကိုကျွန်တော်ပြပေးတာဖြစ်ပါတယ်ခင်ဗျာဒါကိုဖက်ကိုအဲ့လိုမျိုးမှားလိုက်လို့ရှိရင်အဲ့ဒီတိုင်ခွက်နိုင်တန်လေးက0နဲ့ကွက်တိဖြစ်နေရမယ်เนาะအဲ့ဒီကွက်တိဖြစ်အောင်ကျွန်တော်လှည့်ပေးရမယ်ဖြစ်ပါတယ်ဒါမိုက်ခရိုမီတာကိုဘိုဒီနေချင်းဘက်မှာထောက်ပြီးတော့မှအဲ့ဒီ 40mm ဖြည့်ဖို့အတွက်ကျွန်တော်တို့ဒါတိုင်းတဲ့ပုံစံလေးကိုအနိကပြပေးတာဖြစ်ပါတယ်ဒီမှာကြည့်ကြည့်နော်သူကနည်းနည်းလေးကိုဖက်ကိုဒီလိုဆွဲလိုက်တာနဲ့သူကနိုင်တန်လေးစုံလိုက်တာနဲ့တုံညာနဲ့တော့ကွက်တိဖြစ်နေရမယ်နော်ဒါအရန်သေးကြတဲ့ဒါမိုက်ခရိုမီတာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုရှင်ဒါကကျွန်တော်နောက်ဆုံးအနေနဲ့အပေါက်တိုင်းတဲ့ပုံစံလေးကိုကျွန်တော်ပြပေးတာဖြစ်ပါတယ်ဒါယူဒီမှာကျတော့ဒီမှာ 0.2 အရန်ကိုဒါတော့ကွက်တိဖြစ်တယ်ပေါ့နော်ရှင်းနေတော့အရန်ကြီးရဲ့အပေါက်ဖြစ်ပါတယ်တခါတည်းကြောက်လို့ရှိရင်လည်းပိုရင်လည်းပိုတယ်လို့ကျွန်တော်တို့ဒါသိရတယ်ပေါ့ဗျာဘယ်လောက်ထိကျယ်ဝတယ်လဲဆိုတာဒီတစ်ခုကြတာနောက်တစ်ခုဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီမှာကျတော့ 0.3 လောက်ကျယ်သွားတယ်เนาะဒီမှာကျတော့ 0.3 လောက်ကျယ်သွားတာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲเนาะဒီဗီဒီယိုလေးကမိတ်ဆွေတို့အကျိုးရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုလည်း like subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာအားဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့မယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ